Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီမနေ့မှာသတင်းတူးလေးတွေရှိနေဖြစ်ပါတယ်เนาะအဲ့တော့အဲ့ဒါဘာလဲဆိုတော့မနေ့ကရခိုင်ပြည်နယ်မောင်းတုံးမှာပေါ့เนาะမောရဝတီဗျူဟာမူတေစာထင်းနဲ့အယောက်200ကပေါ့เนาะရခိုင်ပြည်မှာမျိုးစာဖြစ်သွားတယ်ဆိုတဲ့သတင်းလေးရအခြားသတင်းတွေပြောထားတဲ့ဒီရေဘော်ရှမ်းလေးနဲ့ဆရာလူမျိုးကျော်ရဲ့ဗီဒီယိုကျွန်တော်တို့တွားမှာတူတူ reaction လုပ်ကြမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့အချိန်မဆွဲဘဲနဲ့တွားကြည့်လောက်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့နော်ရခိုင်ဘက်ကထုတ်ပြန်ထားရတယ်ပေါ့နော်မောရဝတီဗျူဟာမူတီစာထင်းနဲ့အယောက်200ကြာဆုံးသွားတဲ့သတင်းလေးကိုကျွန်တော်အရင်ဆုံးသွားကြည့်လောက်နော်အခုနှစ်ဇွန်လဒုတိယဘက်တွေအတွင်းအရခဒေတာအတွင်းမှာတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့သတင်းထုတ်ပြန်ရမှာအခုလိုဖော်ပြခဲ့တာဖြစ်ပါတယ်။သိမ့်ပိုက်ခဲ့တဲ့စခန်းကြီးတွေကတော့မောင်တော်တောင်ပိုင်းကနခခလေးတရင်ဌာနချုပ်အလီတန်ကျော်စခန်းမောရဝတီဗျူဟာနဲ့နှာခေါင်းတို့စခန်းတို့ဖြစ်ကြပါတယ်။အဲ့ဒီစခန်းကြီးတွေအထက်ကနခခလေးတရင်ဌာနချုပ်ကိုဇွန်လ10ရက်နေ့မှာသိမ့်ပိုက်လိုက်ပြီးအလီတန်ကျော်စခန်းကိုဇွန်လ10ရက်နေ့မှာပဲထပ်မံသိမ့်ပိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။၃လ၃ရက်နေ့မှာတော့နောက်ထပ်မောရဝတီဖြူဟာနဲ့နှခေါင်းတို့စခန်းတို့ကိုထပ်မံသိမ့်ပိုက်နိုင်ခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒီစခန်းတွေအထက်ကမောရဝတီဖြူဟာမှာအရေးပါတဲ့အင်အားတောင့်တင်းနဲ့မောင်တော်မြို့နယ်တောင်ပိုင်းကနောက်ဆုံးလက်ကျန်စစ်ကောင်စီရဲ့ဖြူဟာဖြစ်ပြီးတော့တိုက်ပွဲတွေအတင်းမှာဖြူဟာမူဗိုလ်မူကြီးဒေသထေအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်200ကျော်ကိုတုတ်တင်ရှင်းလင်းနိုင်ခဲ့တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါအပြင်အရခတက်တော်ဟာ2024ခုနှစ်ဇွန်လပထမပတ်အတွင်းမှာပဲမောင်တော်မြို့မှာရှိတဲ့တာဝါတိုင်းစခန်း၊ကျောက်ပန်းလူစခန်း၊ခွားဆောင်ပြင်းစခန်း၊မြင်းလှုပ်စခန်း၊အင်းတင်နာခခ6စခန်းနဲ့နာခခ9စခန်းတို့ကိုအပိသက်သိမ့်ပိုက်ရရှိနိုင်ခဲ့တာလည်းဖြစ်ပါတယ်။ကဲဒါတော့ဒီအေးရကြုံရထားတယ်ပေါ့နော်ဒီမောရဝတီဗျူဟာမူနဲ့ဒီအရောက်နေရာကြာဆုံးသွားတဲ့တဲ့မျိုးဖြစ်ပါတယ်နော်။အဲ့ဒီတော့ဒီမောရဝတီမှာတာဝန်ထမ်းဆောင်တဲ့သူတွေရဲ့စစ်သားတွေအတွက်ပေါ့နော်အသက်အမကကြိတ်ထုတ်လို့ရပြီဆိုပြီးပေါ့နော်ပြောထားတယ်လူမျက်ကြုံနဲ့ဒီရေဘော်ရှမ်းလေးဗီဒီယိုလည်းတခါတည်းသွားကြည့်လောက်နော်ကျွန်တော်တို့ viewer moose ဆိုတဲ့ကောင်အရှင်ဖမ်းမိတယ်ဆိုတော့ကျွန်တော်တွေးလိုက်တာဟာသူ့ကိုစကြောရင်းလုံနေပြီပေါ့သူ့တီကကျွန်တော်တို့ဘာတွေရမလဲပေါ့ဗျာဒါကိုပြီးခဲ့တဲ့ကျွန်တော်သတင်းမှလည်းကျွန်တော်ထည့်သွင်းပြီးတော့ကျွန်တော်ပြောခဲ့တာရှိပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့မိဘတွေအနေနဲ့ကလဲပဲအပြူအမှုတောင်မိတယ်ဆိုရင်တော့သူ့ရှီကအချက်လက်တွေရလာမယ်အသူရှီကကျွန်တော်တို့ပေါ့ဗျပြည်သူကိုဘလို့မျိုးသူတို့တွေညှင်းမနှိမ့်ဆက်ခဲ့တဲ့အကြောင်းတွေကိုကြားသိခွင့်ရမယ်လို့ကျွန်တော်တို့အားလုံးမျှော်လင့်နေပါတယ်ဒါပေမဲ့စစ်ကြောရင်းမှာရခိုင်မုတ်တီတိုက်ရင်းနဲ့ရိုးစုပြီးတော့အဲ့ဒီဘူဟာမူဘွားကူးသွားပါတယ်ကျွန်တော်ရဲ့မိဘတွေဆိုတော့ပထမတစ်ရက်မှာကျွန်တော်သိခဲ့တဲ့သတင်းကတော့ဟာအရှင်ဖမ်းမိတဲ့စစ်ကြောရင်းရောက်နေတယ်နောက်တဲ့တစ်ရက်မှာကျွန်တော်ချက်ပြီးတော့ကြားလိုက်ရတော့ဘောရဝူရီဘူဟာမူတေစာထေကရိုးနေပြီးတော့တေသွားတယ်ခင်ဗျာအဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘပြည်သူတွေကကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေရင်းနဲ့ comment မှာရေးပေးခဲ့ပါရခိုင်မုတ်တီကအယိုးပါတယ်ဗျအယိုးပါတော့စချောရင်လုပ်ပြီးတော့သူ့ကိုလည်းဒါကျွေးမွေးတောက်လျှောက်တာနေမှာပါဆိုတော့တခါတခါကြတော့လေကျွန်တော်တို့ရဲ့မိဘပြည်သူတွေရဲ့မြစ်ကြအရန်ဆူးတယ်ထင်ပါတယ်ဗျအယိုးနေပြီးတော့ကျွန်တော်တို့ဘွားကူးတယ်လို့ပဲကျွန်တော်ဆိုပြသည်အဲ့လို့ဆိုရင်တော့ကျွန်တော်ရဲ့ရေဘတ်တွေသိပါလိမ့်မယ်အဲ့ဒီဖြစ်စဉ်မှလည်းပဲကျွန်တော်တို့ရခိုင်ဘင်္ဂလားဒေ့ရှ်နယ်စပ်မှာရှိတဲ့အချမ်းဖတ်စစ်တပ်စစ်ကန်အကုန်လုံးအရေးဆက်တက်ချိန်မုန်းခဲ့တဲ့ဇွန်လဒုတိယပတ်တိုက်ပွဲအတွင်းမှာဒါကြောင့်ရခိုင်ကပြောပြီးသားခမားတို့လက်နှချပါခမားတို့အလံပြူထောင်းပါအလံပြူထောင်းလက်နှချရဆိုရင်သူတို့အနေနဲ့ဘာမှလုပ်စရာမလိုခဲ့ကိုတော့ဒုက္ခသည်အားလုံးပေါ့ဗျာဘင်္ဂါလူတွေရောခြားသောလူမျိုးစုတွေရောပြီးတော့စစ်ခွေးတွေရောအော်နာကျုံးကန်းတွေရောစေကုတ်ပေးနေရတာလူငါလူပေါင်း5သိန်းကျွန်တော်ရဲ့မိဘတွေစဉ်းစားဒီလိုမျိုးဒုက္ခရောက်နေတဲ့အချိန်မှာဒီလိုမျိုးစမတ်ဖြစ်နေတဲ့အချိန်မှာဒါပေါ့စစ်ပေးလွတ်တဲ့နေရာမှာလူပေါင်း5သိန်းကိုတင်ကျွေးထားနိုင်တဲ့အား Amazing ကြီးနော် Amazing ကြီးဒါပေမဲ့လည်းပဲဒီလက်ရှိအခင်းချင်းကိုရခိုင်ကနိုင်ငံရေးရတော်လောက်အစရေးရတော်လောက်သူတို့တွေကတိတိကျကျစောင့်ရွက်နေပါတယ်ထုတ်ပြန်ကြေညာချက်ကိုလည်းပဲအမြဲတမ်းသူတို့တွေစနစ်တကျနဲ့ကဘာကိုချပြနေတယ်လို့မျိုးမြန်မာနိုင်ငံတွင်းမှာရှိတဲ့ပြည်သူတွေသိရှိဖို့အတွက်ပြီးတော့ရဲဘော်ရဲဘက်တွေလိုက်နာရမယ်အကြောင်းတွေကိုဒီကရေဆက်ထုတ်ပြန်ကြေညာခဲ့တာပါအခုတိုက်ပွဲအတွင်းမှာလည်းပဲဒါရခိုင်ကပြောပြီးတာအကုန်လုံးလက်နှချပါလို့အလင်းဝင်ပါအလံပြူထောင်ပါလို့ပြောနေရက်နေပြန်ပြီးတော့ခုခံပြစ်တဲ့သူကတော့သူတို့အနေနဲ့ဒီမြေကြီးမှာသူတို့ထားเสียအကြောင်းမရှိဘူးကျွန်တော်တို့ပြည်သူတွေခံစားခဲ့ရတာတွေပြီးတော့လူမျိုးတို့တပ်ဖြတ်မှုတွေအာကျွန်တော်တို့ပြည်သူလုံးဝကိုလက်မခံနိုင်တော့တဲ့အခြေအနေမှာအချမ်းမဲ့ဖက်စစ်တက်ပြီးတော့အချမ်းမဲ့ဖက်စစ်တက်နဲ့ပူပေါင်းနေတဲ့ပြည်သူမဆိုတော့တင့်ရှင်းလေးမယ်လို့လည်းသူကရေစက်ကျွေးကြော်ခဲ့ပြီးသားအားလုံးရဲ့စစ်မီးကလည်းပဲထုတ်ထုတ်ကိုရောက်နေပါတယ်ကျွန်တော်ရင်မိပါတယ်ဆိုတော့ဒီဂျားတွဲမှာမောရမှုပြူအမှုကလက်နဲ့မချပဲနဲ့ခံပြစ်ခဲ့တာဗျဟုတ်ပြီသူ့ရဲ့ခံပြစ်မှု
ါအချက်မဲ့ဖက်စစ်တဲ့ဂျပူးကိုကာဝယ်ခဲ့တဲ့သူ့ရဲ့နောက်ဆုံးသောတွားကြမင်းကတော့ကျွန်တော်ရဲ့မိပါလိသိရှိပြီးသားဆိုတော့ကြံခဲ့တဲ့သူတွေအနေနဲ့လည်းအချက်မဲ့ဖက်စစ်တက်အောက်မှာရှိနေတဲ့သူတွေအများဆုံးလက်နဲ့ချပါလို့အချင်းကလည်းပြောခဲ့တယ်ရောက်ခိုင်ကလည်းပြောခဲ့တယ်ဒါကြောင့်မနေ့ကမောရဝရီဗျူဟာမှုစကြောရေးဝင်နေဟာဒီနေ့မှာတော့မောရဝရီဗျူဟာမှုစကြောရေးမှာရခိုင်မုတ်တီတောက်ရင်းနဲ့အယိုးစူးပြီးတော့ဘွာကူးသွားတယ်ကျွန်တော်ရဲ့မိပါတွေဒီပုံမှာလည်းကျွန်တော်ရဲ့မိပါတွေဒါသုံးသက်မှုတွေကိုလည်းကျွန်တော်ရဲ့ view comment မှာပုံမှန်လေးလေးသုံးသက်ရေးသားနိုင်ပါတယ်နောက်ထပ်ကရင်ပြည်နယ်မှာဝကြောလျှော့တဲ့အကြောင်းကိုချက်ပြီးတော့ကြားအောင်ပြီးခဲ့တဲ့ Brand Day မှာကျွန်တော်ရဲ့မိပါတွေကိုကျွန်တော်ပြောတယ်ဆိုတော့ကျွန်တော်ကစရင်နဲ့ပတ်သက်ပြီးတော့မိပါတွေကိုကျွန်တော်ကအချို့ရှားလေးတွေမှာကျွန်တော်တိတိလင်းလင်းပြောတာလေးတွေရှိတယ်အဲ့ဒါဗာလဲဆိုတော့ဖြစ်နိုင်ခြေတွေမှာကျွန်တော်တို့ရဲ့ဘောလုံးကအခုပါဗျာကျွန်တော်တို့ကုန်ကူးသွားလာနေတယ်ကျွန်တော်တို့ကြီးသွားတယ်လည်းရှိတယ်ပြီးတော့လက်ရှိမြန်မာနိုင်ငံတော်မှာစာဝတ်နေရေးခက်ခဲနေတဲ့အချိန်မှာစာဝတ်နေရေးအစဉ်ပြေဖို့အတွက်နေတနေနဲ့တနေပြောင်းရွှေ့လုတ်ကင်နေတဲ့ကျွန်တော်တို့ရဲ့လူငယ်တွေလည်းရှိတယ်ဆိုတော့ဒါတွေအားလုံးအတွက်ကျွန်တော်ကဘယ်တိုင်းဒေသမှာတော့ဘလို့ရှိနေတယ်ဘယ်နေရာမှာတော့ဘလို့ဖြစ်နေတယ်ဆိုတာကိုကျွန်တော်ကအခါအားလျော်စွာကျွန်တော်တင်ဆက်ခြင်းဖြစ်တယ်ဗျဟုတ်ပြီဒိန်းလာဒိုင်းနေမှာရှိတယ်ကျွန်တော်ရဲ့ရဲဘော်ရဲဘက်ညီကိုတွေကြားသိပြီးသားဖြစ်ပါတယ်အဲ့ဒီဒိန်းလာဒိုင်းနေမှာရှိတဲ့အချမ်းဘက်ဖက်စစ်တက်ကိုကျွန်တော်တို့ဒိန်းလာကြီးက KNU တက်မှာလေKNL ပေါ့ဗျ KNL နဲ့ကျွန်တော်တို့ပူးပေါင်းမဟာမိတ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဝင်အောင်တိုက်ခိုက်သိမ်းပိုက်ခဲ့တယ်ဆိုတော့ဒီစနေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘတွေသိရှိပြီးသားပါတိုက်ခိုက်သိမ်းပိုက်မှုမှာလက်နက်ခဲယံအမြောက်များရတယ်၁၉ဦးကိုတုတ်တင်ရှင်းလင်းနိုင်ခဲ့တယ်စကန်တလုံးလုံးကိုရတာနော်မိဘတွေစကန်တလုံးလုံးရတာစကန်တွဲမှာရှိတဲ့လက်နက်တွေအကုန်လုံးကိုတိမ်ကြုံသိမ်းပြီးတော့ရောက်မှအရှင်မထားဘူးအဲ့နေရာမှာလည်းအချင်းပြီးဘွာကူးသွားတယ်ဟုတ်ပြီတကယ်တမ်းတော့ကျွန်တော်ပြောချင်တာကဒီသတင်းမဟုတ်ဘူးနောက်ဆိုရင်ကျွန်တော်ရဲ့မိဘတွေနည်းနည်းတော့နားလည်ပြီးထင်ပါတယ်ဗျအဲ့ဒီစစ်ကန်ကကျွန်တော်တို့နှစ်ပေါင်း28နှစ်ကြာထိမ့်သိမ်းခဲ့တဲ့စစ်ကန်အကြမ်းမဲ့ဖက်စစ်တပ်ကဒီစကန်မှာလဲပဲကာကင်းအနေနဲ့လို့သူတို့ကသုံးထားပြီးမှတကယ်ကိုဖြူဝါချစီစဉ်ထားတဲ့စကန်မှာလက်နက်ခဲရလူသူအင်အားဖြစ်တင်းထားတဲ့စကန်အဲ့လိုမျိုးနှစ်ပေါင်း20ကျော်30နီးပါးလောက်ကိုအခိုင်အမာတိစောက်ထားတဲ့စကန်မှာအကြမ်းမဲ့ဖက်စစ်စစ်ခွေးပေါင်းအယောက်50ကျော်သူတို့တွေကအင်အားဖြစ်ပြီးတော့သူတို့စုဖွဲ့ထားတယ်ဒီနေရာကို KNU တပ်မှလေ KNL လေးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကို PDF တွေဝင်ကျုံလိုက်တာအကုန်လုံးအမှုတ်ကျိတ်ဆိုတော့ကျွန်တော်တို့အဲ့တိုက်ပွဲအတင်းမှာ18ဦးကိုတုတ်တင်နိုင်ခဲ့တယ်လို့သိရပြီဟုတ်ပြီ18ဦးကိုတုတ်တင်လိုက်တယ်ဆိုတော့ကြံတဲ့23ဦးကဘယ်ရောက်သွားလဲကျွန်တော်ရဲ့မိပါတယ်မနေ့ကလေကျွန်တော်ပြောပါသေးတယ်ကရင်ပြည်နယ်မှာဝကြောပေါ်တယ်ကျွန်တော်ရဲ့ရဲဘော်ရဲဘက်တို့ဆိုတော့တစ်ခါကြာရင်ကျွန်တော်တို့ကကြည်ရတုံးကဖြောင်းရတာလေအဆင်မပြေဘူးဗျဒါဗီဒီယိုဖိုင်တစ်ခုဆိုရင်ကျွန်တော်ရဲ့ Telegram မှာထင်ထားပါတယ်အဲ့ဒါဗီဒီယိုဖိုင်လဲဆိုရင်တနက်နဲ့မဖောက်တော့ဘူးဗျတနက်မဖောက်တော့တနက်ဖောက်လိုက်ရင်ဘေးနားမှာရှိတဲ့အရသားတွေလန်သွားမှာဆိုးလို့ထင်ပါတယ်ကျွန်တော်တို့ဝရင်ထုံးနယ်ပဲအချက်တီးဒါကိုကျွန်တော်ရဲ့ Telegram မှာဝင်ရောက်ကြည့်ရှုပေးပါအခုကျွန်တော်ပြောနေတဲ့တင်းလိုက်တိုင်းတွေကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေ KNL တပ်ဖွဲ့ဝင်တွေကျွန်တော်တို့ပူပေါင်းတိုက်ခိုက်ခဲ့တဲ့တိုက်ပွဲရဲ့ရုပ်တံကိုလည်းကျွန်တော်ရဲ့ Telegram မှာဝင်ရောက်ကြည့်ရှုပေးပါအဲ့တော့ကြံခဲ့တဲ့23ရောက်သတင်းပြောင်းအဲ့ဒီသတင်းပြောင်းနေတဲ့အကြောင်းကိုကျွန်တော်ပြောချင်တာပါမိဘတွေရဲဘော်ရဲဘက်တွေသူတို့တွေကသတင်းပြောင်းသွားတယ်ဆိုတာထက်တကယ်ပြောင်းသွားတာပါကင်းပြည်နယ်မှာရှိတဲ့ဝကြောတွေကြားထဲမှာဝကြောရှာပြီးတော့သူတို့တွေအကုန်လုံးဝကူးသွားပါလေသူတို့တွေအကုန်လုံးငရဲမှသွားပြီးတော့စုပြုံပြီးတော့သူတို့ရဲ့အဖဂျပူကိုသွားစတိုရင်သွားစောင့်နေတယ်ပေါ့ဗျာဒါကိုပြောပြချင်တာပါဒါနဲ့တစ်ဆက်တည်းကျွန်တော်ပြောပြချင်ပါတယ်အဲ့ဒါကကင်းပြည်နယ်အတွင်းမှာကျွန်တော်လေးစားချစ်ခင်ရတဲ့ခေါင်းဆောင်တဦးရှိတယ်အဲ့ဒါကကရင်ခေါင်းဆောင်တဦးဖြစ်တယ်တိုက်ခိုက်ရေးခေါင်းဆောင်တဦးဖြစ်တယ်အဲ့ဒါကိုသူ့ကိုကျွန်တော်ဗမာစားတွေ့ခဲ့တာလဲဆိုတော့ကျွန်တော်တို့ PDF ပတ်စင်တက်ပေါ့ဗျာ။တော်မင်းရဲ့ PDF ပတ်စင်တက်ကျွန်တော်တက်တဲ့အချိန်မှာသူကကျွန်တော်တို့ရဲ့ဒါပေါ့နော်စီးရီးဗျူဟာနဲ့ပတ်သက်ပြီးတော့စနီးဗျူဟာနဲ့ပတ်သက်ပြီးတော့လာရောက်တင်ချပေးတယ် KNU တက်မှာတဲကသင်တန်းဆရာတယောက်။ဆိုတော့အဲ့ဒီမှာလေးကကျွန်တော်သူ့ကိုတုံတက်မိတယ်။အဲ့ဒီမှာလေးကကျွန်တော်သူ့ကိုသဘောကျခန္ဓာကိုယ်ကကြန့်ခိုင်တဲ့ရေအမောင်းကျွန်တော်တက်တော့မြင်သေးတယ်ဗျာ။ဆိုတော့တိုက်ရိုက်ခိုက်ရိုက်ကိုကျွန်တော်ဘာမှတွေးခဲ့တာလဲဆိုတော့ကျွန်တော်ဘူတာဘောပေါ့ဗျာတက်မှာ6နေမြေပါပဲလေကိုတိုက်ပွဲကိုကျွန်တော်သွားတဲ့အချိန်မှာကံကောင်းစွာနဲ့ကျွန်တော်တက်စုကသူ့ရဲ့အောက်ကိုရောက်သွားတယ်ဆိုတော့ရောက်သွားတယ်ဆိုတော့ကျွန်တော်ခွဲနှစ်ပေါ့ဗျာခွဲနှစ်ကိုရောက်တဲ့အချိန်မှာကျွန်တော်သူ့ကိုတွေ့လိုက်တဲ့အချိန်မှာကျွန်တော်ရဲ့ဆရာသမားအရင်းလေးဖြစ်တဲ့ကကျွန်တော်သွားတော့သနုတ်ဆက်ရင်းနဲ့ဟာရှန်လေးဆိုတော့သူလည်းသိရအောင်ဗျာကျွန်တော်လည်းချစ်တယ်ဆိုတော့ရှန်လေးလာပြီဆိုတော့သူကျွန်တော်ရဲ့တဆုကိုသူ့တခွဲနဲ့ထည့်လိုက်တယ်ဆိုတော့သူနဲ့ကျွန်တော်နဲ့အတူတူရှေ့တန်းမှာတာဝန်တွေထမ်းဆောင်ခဲ့ဘူးတယ်ပြီးတော့ကျွန်တော်မစ်ရှင်တစ်ခုကိုလည်းအတူတူကျွန်တော်တို့ပေါ်နိုင်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့အချမ်းမဲ့ဖက်စစ်တက်တယ်ညပိုင်းတက်လာတဲ့စစ်ကြောင်းကိုကျွန်တော်တို့မိုင်းခင်းတိုက်ခိုက်တဲ့နေရာမှာရှေ့ပြေးလုံခြုံရေးကျွန်တော်တို့ဆောင်ရွက်နိုင်ခဲ့တယ်အဲ့ဒီမှာလေးကကျွန်တော်တွေ့ရဗျာအဲ့တော့တညမှာသူတို့သူနဲ့ကျွန်တော်လည်းပေါ့ဗျာကျွန်တော်တို့ဘယ်လောက်ရှိနေ10ယောက်လောက်ပဲရှိတယ်ဗျာအဲ10ယောက်ပေါ့နော်ကျွန်တော်စစ်စင်ရေးသွားတဲ့အချိန်မှာကျမဖက်စစ်တက်ကညာဘိုင်းနေမှာကျွန်တော်တို့စတောင်းထိုးတာရှိတယ်ကျွန်တော်ရှေ့နေမှာဆိုရင်ကျွန်တော်ညီကိုရဲဘော်ရဲဘက်တွေကျွန်တော်အမြဲတမ်း3ပေးတယ်ဗျာညာဘိုင်းနေပြီးတော့ပေါ့နော်ဒီအနဲ့အာယုံမိုးတောက်ပေါ့ဗျာအဲနေမထွက်ခင်လေးမှာ3ထားဖို့ကျွန်တော်အမြဲတမ်းဆက်နေကြပါဆိုတော့အဲ့ဒီအချိန်မှာလည်းည12နာရီနဲ့တနာရီဝင်းကျင်မှာထိတ်ပါတယ်ဗျာကျွန်တော်လည်းရှိပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့နေရာယူထားတဲ့ဒီဟိုလမ်းကြောင်းတစ်ခုကိုကျမဖက်စစ်တက်စခွေးတွေတက်လာတဲ့အချိန်အဲ့တော့သူတို့တွေကညာဘိုင်းဆိုတော့စန်တော်ဝါနဲ့တက်လာ
ကျွန်တော်တို့ရဲ့ mind twin လေးကိုသူတို့ဝင်သွားတယ်ပထမတစ်ချက် mind ကွဲသွားတယ် change ဆိုဟုတ်ပြီကျွန်တော်တို့သိလိုက်ပြီအေးဆေးပဲကျွန်တော်တို့ခေါင်းတော်မဖော်သေးဘူးဟုတ်ပြီပြီးတော့နောက်ထပ် mind queen နောက်ထပ်ကျွန်တော်တို့က mind ကိုသုံးသက်လောက်ခင်းထားတဲ့အခြေအနေကိုသူတို့မသိဘူးဗျအဒါကတော့ကျွန်တော်မြို့ကရေဟိုရေဘက်တွေကိုကျွန်တော်ကဒါပေါ်တော့ဒီ knowledge score လောက်ကျွန်တော်ဖြတ်သန်းခဲ့တဲ့အကြောင်းအရာလေးကိုကျွန်တော်တင်လိုက်နေပသက်ပြီးတော့ကြုံခဲ့ရတဲ့အကြောင်းကိုကျွန်တော်ဆက်ပြီးတော့ပြောပြတာပါဆိုတော့ဒုတိယ mind ကိုရောက်တဲ့အချိန်မှာကျွန်တော်တို့ခေါင်းဖော်ပြီးတော့အကုန်လုံးကိုခေါင်းလိုက်ခောက်ယူမယ်တောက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 ်ဆိုတော့ဒီလိုမျိုးအချိန်ဒီမျိုးကိုဥဆောင်နိုင်တဲ့သူပြီးတော့ရဲရင်ကြန့်ခိုင်ပြီးတော့ရဲဘော်လူငယ်သူရဲ့အရှိဆုံးမှာအမြဲတမ်းရှိတဲ့သူပြောချင်တာကဗျာတညာလုံးကျွန်တော်တို့ဆောင်ရအောင်အဲ့လိုမျိုးတညာလုံးကတည့်ရထဲလာမဟုတ်ဘူးဗျာကျွန်တော်တို့ညာတိုင်း yes yes စင်ပေါ့နော်ညာတိုင်းအဲ့ချိန်ကကျွန်တော်တိုက်ပွဲပြင်းထန်နေတဲ့အချိန်တော့ဒီညကျွန်တော်တို့သွားပြီးတော့ဆောင်ရတယ်နောက်ညလည်းထုံလီကောင်းမယ်ဆောင်တဲ့နေရာမှလည်းပဲကျွန်တော်တို့ကတညာလုံးဒီဘောက်ဆောင်ရတယ်ပြောချင်တာဗျာကျွန်တော်တို့မှအဲ့လိုမရဘူးအလဲကျနဲ့အိတ်တယ်ကင်းမှုမဟုတ်ဘူးဗျာပြောချင်တာကစကန်ကိုဆောင်တယ်ကင်းမှုမဟုတ်ဘူးကျွန်တော်တို့ရှေ့ထွက်လောက်ကတဲ့ပုံစံမျိုးဗျာအဲ့ဒီညပြီးသွားတဲ့တိုက်ပွဲပေါ့ဗျာအဲ့ဒီတိုက်ပွဲပြီးသွားတော့နောက်နေ့မနေ့အာလီမောင်းဒီပေါ့ဗျာကျွန်တော်9နာရီဝင်းကျင်တော့အဲ့ဒီမှာကျွန်တော်တို့ကသူကခေါ်ထုတ်တယ်ခေါ်ထုတ်ပြီးတော့တိုက်ပွဲဖြစ်တဲ့နေရာကိုကျွန်တော်နေမီရှင်းလင်းပြန်သွားတယ်ဆိုတော့နေမီရှင်းလင်းရေးကဘယ်လိုနေရာမျိုးသွားတာလဲဆိုတော့ညဖြစ်ခဲ့တဲ့နေရာပြီးတော့ညမိုင်းကြီးပောက်ခဲ့တဲ့နေရာဆိုတော့အဲ့ဒီမှာဘယ်လိုပုံလဲတွေ့ကြုံနှုတ်တယ်ကျွန်တော်တို့ရဲဘော်လူငယ်လေးတွေပါတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးပါသောပုံနဲ့ဖြန့်ကျက်ပြီးအဲ့ဒီနေရာကိုချင်းကက်တဲ့နေရာမှာကျွန်တော်တို့ခင်းထားတဲ့မိုင်းကိုပဲကျွန်တော်တို့ရဲဘော်ကနင်းမိမလို့တော့ဖြစ်သွားတာဆိုတော့ဒီချင်းတွေကိုထိမ့်သိမ့်ပြီးတော့ဥဆောင်နိုင်ခဲ့တဲ့ကရင်ခေါင်းဆောင်ဦးចောင်းကိုကျွန်တော်ကအမှတ်ရလို့ဒီနေ့ပြောတာပါဒါကြောင့်တင်းလာဒီအတွင်းထဲမှာရှိတော့ကျွန်တော်ကညီကိုမောင်မတိတ်ပူပါနဲ့ဘာလို့ဆိုတော့တင်းလာမှာရှိတယ်တဲ့ရှင်တခုစစ်ချောင်းတခုဥဆောင်နေတာကျွန်တော်ရန်ကိုလေးစားချစ်ခင်ရတယ်နာမည်ကိုကျွန်တော်မပြောဘူးနောက်ကြရင်တော့ပြောရမယ်ဘာလို့လဲဆိုတော့ तू ကလူမှုကွန်ရက်ဆိုရှယ်စာမျက်နှာပေါ်မှာလုံးဝတူတင်တာမရှိဘူးအချို့ဆိုရင်ကရင်ပြည်နယ်မှာဆိုဗိုတာဘောဆိုသိတယ်လိုင်ယွန်ဘက်တလီယန်စစ်ချောင်းကအကျော့ရဲ့စီဝါဆိုသိတယ်အပူတူတူသိတယ်ဒါပေမဲ့တကယ့်ကိုလက်စာပြင်ပြီးတော့တကယ့်ကိုတိတ်စိတ်နဲ့လုံနေတဲ့မီချင်းပေါ့ဒီလိုလူမျိုးတင်းလာကြီးမှာရှိပါတယ်ကျွန်တော်ရဲ့ညီကိုရဲပေါ်ရဲဘတ်တို့ fighting မှာဆိုတော့ဒီချောင်းနဲ့ပတ်သက်ပြီးကျွန်တော်သတိရလို့ပြောတာပါဟုတ်ပြီနောက်ထပ်ဒင်းတပုတ်ကိုကျွန်တော်တို့အတူကြည့်အောင်အဲ့ဒီဒင်းကတော့ကျွန်တော်တို့စစ်တိုက်ဖို့အတွက်စစ်မိန်ပေးလိုက်ပါတယ်ရှင်ဆိုတဲ့သတင်းမှာကျွန်တော်တို့ KIA နဲ့ပြည်သူ့ကာဝေးရေးတပ်ဖွဲ့ဝင်တွေထိုးစစ်ဆင်နေတဲ့အချိန်ဒီအချိန်ဒီကာလမှာလည်းပဲ KIA ကလည်းထိုးပြီးတကောင်းပဲအပြတ်သက်ပြောပြီးသားအကြမ်းဖက်ပစိတက်နဲ့ပူပေါင်းနဲ့မြည်သူမှလွတ်စေရအောင်ကုန်လုံးကိုအမြစ်ပြတ်ချေမုန်းသွားမယ် KIA ရဲ့ရဲတောက်ထုတ်ပြန်ကြီးညာချက်ဟာဒီလိုထုတ်ပြန်ကြီးညာချက်ကိုထုတ်ပြီးတော့မချဘူးလေသူတို့ဘက်ကလည်းပြန်ပြီးတော့ထုတ်ပြန်ကြီးညာဒါအချမ်းမဲ့ဖက်စစ်အောက်မှာရှိတဲ့စစ်ကိုလက်ကင်တုပ်ပေါ့ဗျသူကလည်းပဲမရဘူးငါစကန်ကရဲဘော်တို့ KIA နဲ့ပြည်သူ့ကော်မတီတပ်ဖွဲ့ PDF တွေရောက်လာတယ်ဆိုရင်ငါတို့မြေတက်လက်မမမချူးကျော်စင်းနဲ့တကယ်လို့ချူးကျော်ဝင်ရောက်လာတယ်ဆိုရင်ဝင်လန်းကိုလည်းပိတ်ဖွက်လန်းကိုလည်းပိတ်ပြီးတော့ဘေးပဲညာပပက်လဲပြီးတော့ဝမ်းရံဖြတ်တိုင်မယ်ပေါ့ဗျတုတ်တင်မယ်ပေါ့ဗျမင်းတို့လည်းအကုန်လုံးဒီကိုချိုးချိုးတိုက်ပွဲဝင်ကြဆိုပြီးတော့သူလည်းအမိန်ထုတ်လိုက်တဲ့နောက်ပိုင်းအကြောင်းတွေကိုကျွန်တော်ပြောပြပေးသွားပါမယ်ဒီပြောပြမှုမှာတော့ကချင်နေမယ်တွေဖြစ်တဲ့အတွက်ကျွန်တော်ကတော့စာလေးကြည့်ပြီးတော့ပြောပြဖို့အတွက်ကျွန်တော်မြစ်တာရက်ခံလိုပါတယ်။စော့ကော်မြို့နယ်ချီပွေမြို့နယ်ကံပိုက်တဲ့ဒေသတွေမှာတောင်ဝင်ထမ်းဆောင်နေတဲ့ပြည်သူစစ်တွေဟာမြေတလမဒိုင်းကိုကာကွယ်ရမယ်။ခန့်စစ်အတွင်းချိန်ပုံရမယ်။ KIA PDF ပြန်ထပ်မသွားနိုင်ဖို့အတွက်တိုက်ခိုက်ချိန်ပုံရမယ်။ရှင်းနောက်ပိတ်ပြီးတော့တိုက်ခိုက်ချိန်ပုံရမယ်။ပြန်လဲထွက်ခွာခွင့်လုံးဝမပေးဘူး။အမိန်ပေးထားပါတယ်။ဆိုတော့ကျွန်တော်ဖတ်ဘူးတဲ့အမိန့်စာတွေမှာဒီအမိန့်ကနည်းနည်းထူးဆန်းတယ်ဗျစစ်မိန်ပေးတာလားအဲကျွန်တော်တို့မိုးကြိုးငှက်ငယ်တဲကဘယ်လိုပြောမလဲဗျာဟောတချင်းကောင်းစင်ပုံစံမျိုးလားဖြစ်နေတယ်ဗျာအဲသူ့ရဲ့နာမည်ကဥစတုံတိတ်ရင်းဟာအဲသူ့ရဲ့နာမည်ဥစတုံတိတ်ရင်းပေါ့ဗျာဒါတွေကကျွန်တော်တို့နည်းနည်းလေးခေါ်ခတ်တယ်ဗျာသူကအဲဒီဝိုင်းမော်ချီဝင်လမ်းပိုင်းမှာရှိတဲ့အချမ်းဘက်ဖက်စစ်တက်အောက်မှာဟောကျွန်တော်တို့ဖက်စစ်ဒါလက်ကင်ထုတ်အဖြစ်သူကတောင်ဝင်ထမ်းဆောင်နေတဲ့ပြည်သူစစ်ခေါင်းဆောင်ဖြစ်ပါတယ်အဲသူကိုသူလဲသူကဘယ်လိုပြောမလဲဗျာသူကအဲတိုင်းရင်းသားခေါင်းဆောင်ကြီးလို့အဲပြီးတော့တကယ့်ကိုဘုံဝင်မြင့်နေတဲ့သူပေါ့ဗျာအကြမ်းဖက်စစ်တက်နဲ့ပေါင်းနေတော့လဲဟိုပေါ့နော်ပြည်သူတွေရဲ့မသရာရည်သားစားတောက်နေရတဲ့သူဆိုတော့သူအောက်မှာလဲပဲစစ်ခွေးတွေကိုပေါ့နော်ပြည်သူစစ်အဲကျွန်တော်တို့တောင်ဝင်နေထမ်းဆောင်ခိုင်းပြီးတော့လက်ရှိအချိန်မှာအဲသူကိုနှိုက်ချတော့ဝင်းတိုက်ခိုက်တာမရှိဘဲနဲ့သူကစစ်မိတ်ထုတ်ပြန်လိုက်တဲ့အကြောင်းမှာဒီအကြောင်းနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါပေါ့ကျွန်တော်တို့အမြင်မှာဟာတာတစ်ခုနေနဲ့ကျွန်တော်တို့မြင်တွေ့ရတယ်ဗျာဝိုင်းမော်ချီမွေလမ်းမိုင်းမှာရှိတဲ့အကြမ်းဖက်ဒီလောက်ကံပြည်သူစစ်စကန် BGS စစ်စကန်နှစ်ခုကို KIA ကထပ်မံသိမ်းပိုက်လိုက်တာဇွန်လ14ရက်နေ့ကြီးဝေစော်လော်ကံပိုက်ဒီဒေသတွေမှာစစ်ကွေးလက်ကင်တုပ်ဦးစခုံတိတ်ရင်းဦးဆောင်တဲ့ပြည်သူစစ်နေ जा စောင့်တဲ့ BGS ပြားအညောက်အများစကန်ချပြီးတော့အဲ့ဒီစကန်အားလုံးကိုအလွယ်တကူနဲ့လမ်းလျှောက်ပြီးတော့သိမ်းလိုက်ရတဲ့အခြေအနေကိုကျွန်တော်တို့မြင်တွေ့လိုက်ရတာပါကျွန်တော်တို့ဒီအခြေအနေမှာသူ့ရဲ့ဒါပေါ့နော်ဒါမိကုံးလားဒါသူ့ရဲ့အမိတ်သူ့ရဲ့ရေးရဲမိန်ကြီးပေါ့နော်ဒီမိန်ကြီးထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာ KIA PDF ကသူ့ရဲ့နေမြေသူထိတ်ချုပ်ထားတယ်ပေါ့ပြောချင်တာကသူတို့စီးပွားရေးလုပ်နေတဲ့နေရာတွေပါ
ဆိုတော့ချမ်းပဲအောက်မှာလက်ကင်တို့အဖြစ်အရိုးကန့်နေတဲ့နေသားဆောင်တဲ့ BGS ဆိုတာကတကယ်တမ်းတော့ပြည်သူကိုလုံနေတာလည်းမဟုတ်ဘူးနေသားစီကိုစောင့်နေရတာလည်းမဟုတ်ဘူးဒီနိုင်ငံကိုဘယ်သူမှလာပြီးတော့တိုင်းတစ်ပါးကလာချူးကြော်တာလည်းမဟုတ်ဘူးအဲ့တော့ BGF နေသားဆောင်တဲ့ကိုအချမ်းပဲဖက်စစ်တက်တွေကရွယ်ချက်ရှိရှိလုတ်ခဲ့တယ်ဆိုတာကဒီလိုမျိုးတိုင်းရင်းသားညီကိုမောင်မတွေအချိန်မှာဖက်ဒရယ်အထွတ်တိုက်ပွဲဝင်တော့မယ်ဒီလိုအခြေအနေတွေမှာဒီလိုမျိုးအသုံးပြုအတွက်သူတို့ကကြံစီဆောင်ရွက်ခဲ့တာဖြစ်တယ်ဒါကိုအားလုံးသိရှိပြီးဖြစ်ပါတယ်ဆိုတော့ဒီနေသားဆောင်တဲ့ BGF ဆိုတဲ့ခေါင်းစဉ်အောက်မှာပဲသူကနေသားစီတောက်လျှောက်မှာမွေးစေလုပ်ငန်းတွေပြီးတော့ကြားဖြန့်လူကြားဖြန့်လူလိန်လုပ်ငန်းတွေပြီးတော့လူမောင်ကိုကူးတာတွေပြီးတော့မြန်မာနိုင်ငံအတွင်းထဲမှာရှိတဲ့ဘောအတန်ဇာတ်တွေနောက်ဆုံးပြဘာတစ်ပင်မှမချမ်းအကုန်လုံးခုတ်လဲပြီးတော့တိုင်းနေနေထိုင်အောင်အိန္ဒိယနဲ့နေအိန္ဒိယကိုရောင်းတရုတ်နဲ့နေတရုတ်ကိုရောင်းတဲ့သူတွေပြပြောချင်တာကသူတို့ဟာလုံးဝကိုအစင်တမ်းရှိတဲ့သူတွေပါဒီရဲ့ချိန်မှာဗျာကျွန်တော် KIA PDF ကဝင်ရောက်တိုက်ခိုက်သိမ်းပိုက်မယ်ဟေးဆိုတာကို तू ਆ လဲပဲမင်းတို့လုံးဝမဆုံနဲ့ငါနေမီကိုကျူးကျော်ဝင်ရောက်လာတဲ့သူတွေကိုတလက်မမမင်းတို့ဘယ်လိုပြောမယ်ဗျာဟိုအဝင်မခံနဲ့ဝင်လာတဲ့ဆိုရင်လည်းမင်းတို့ပြန်ပင်းမထွက်နဲ့မင်းတို့အသေးကန်ချဆိုပြီးတော့ तू အမိန်ပေးလိုက်တဲ့နောက်ပိုင်းမှာပဲ तू အောက်မှာရှိတဲ့ तू နေမီထဲမှာရှိတဲ့ BGF နေသားစောင့်တဲ့ Sis Scan မောင်း6လုံးဟာအကုန်လုံး Scan ဆုံးွားထွက်ပြေးသွား KIA ရလေးလေးချုံပြီးတော့ချင်းလေးဆိုပြီးတော့ Scan ထဲမှာရှိတယ်ဒီစီရကုံတိတ်နေမီတွေရှင်းလင်းပြီးတော့ KIA ရဲ့ပုံစံကလည်းစိတ်ရေးကြွယ်ဝရတယ်ဆိုတော့ပြီးခဲ့တဲ့အချက်ဒီမှာကျွန်တော်တင်ပြပြီးသားဖြစ်ပါတယ်လက်ရှိချိန်မှာ KIA ရဲ့ဒါပေါ်တော့ဒုတွေကပို့ပြီးတော့ကြီးမားလာပါတယ်ကျွန်တော်ရင်မိပါတယ်ပြီးတော့သူတို့မှာအခုလက်ရှိပေါ်တော့စစ်စင်ကြီးနဲ့ပတ်သက်ပြီးတော့စင်နွဲဖို့လေသူတို့တွေအများကြီးပြင်ဆင်ထားတယ်ဆိုတာကိုလည်းကျွန်တော် message ပေးချင်ပါတယ်လက်ရှိအချိန်မှာရှမ်းပြည်နယ်မြောက်ပိုင်းအခြေအနေဘာကြားတယ်လဲကျွန်တော်ရင်မိပါတယ်ဆိုတော့ရှမ်းပြည်နယ်မြောက်ပိုင်းအကြောင်းကိုလည်းမနေ့ကကျွန်တော်ပြောခဲ့ပြီးသားဖြစ်ပါတယ်ဒီကိစ္စမှာချက်ပြီးတော့ကျွန်တော်အတည်ပြုချင်တာကရှမ်းပြည်နယ်မြောက်ပိုင်းဟာကျွန်တော်တို့KIA MNDA ရောက်ခိုင်နဲ့ဆက်ဆက်လွမြောက်နေမြေ Impara ဒိုးချက်ပါတော့မယ်ဆိုတဲ့အကြောင်းစခွေးဘောမနေတဲ့သူတွေအထုပ်အပိုးပင်ထားတော့လို့ကျွန်တော်3ပြင်းနေတယ်ဒီကနေ့ဗီဒီယိုအဆုံးတက်ချင်ပါတယ်ဗျာလေကျွန်တော်ဒီချက်လောက်နားထောင်ကြည့်လာနော်လောရောင်ရီဗျူအာမှုတေစာထေးဆိုတဲ့ကောင်အပါဝင်200ရှင်းလင်းတော့ပင်လိုက်ပါရဲ့အရခတ်တက်တော့ပြီလားမောင်မောင်မျိုးမှရှိတဲ့စစ်ကန်အားလုံးကိုတိုက်ခတ်သိမ့်ပိုက်လိုက်ပါဆိုတော့နာကကလေးမောရော်ရီဗျူဟာဗျူဟာမှုအပောင်ဝင်အရောက်နေရနီးပါးကိုအရကတက်တော်အေးအေးဟာစစ်မျိုးတုံးအောင်ဖက်စစ်မျိုးတုံးရေးအစီအမံနဲ့ project နဲ့လာနော် project နဲ့ဆောင်ရွက်လိုက်ပါတပတ်ပါလေတက်တော်သားမိသားစုဝင်ဆိုတဲ့စစ်သားမိသားစုဝင်နေမှာဒုနဲ့မျက်ရည်တုတ်ပြီးတောကဗျာဝရများစွာဟိုလူရှာမတွေ့ဒီလူရှာမတွေ့နဲ့ Facebook ပေါ်တင်ပြီးသူ့ကိုတွေ့ရင်ပြောပေးကြပါဦးဆိုပြီးတော့ရဲယူနီဖောင်းလေးစစ်ယူနီဖောင်းလေးနဲ့ Facebook မှာတင်ရှာတဲ့ဘဝရောက်နေပါတယ်ခိုင်မာတဲ့ Institution မှာဆိုတဲ့ဖက်စစ်တပ်ဟာမိတို့ရဲဘော်ရဲဘက်တွေတေဘော်တေဘက်တွေကိုကြာဆုံးသွားခဲ့ရင်တော့အာမခံကြီးပေးရမှာဆိုလို့မအားလာတားကုန်ဒီရဲ့ငွေကုန်မှာဆိုလို့အလောင်းဖြောင်းစည်ရင်းဖြောင်းလုပ်ထားတာမျိုးတွေ့ရပါအင်မတန်ရင်နာစရာကောင်းရတဲ့ကိစ္စတွေအများပြစစ်ကောင်စီတက်အထဲမှာဖြစ်ပေါ်နေပါလေ။ဘယ်အချက်တွေအားရင်နာစရာအရန်ကောင်းလဲဆိုရင်ကြဆုံးတည်ဆုံးသွားတဲ့လူတွေဘူးတဲ့။တပ်ပေါ်ပြီးတော့မဟုတ်အထောက်အထားမပြနိုင်ရင်တပ်ပြေပင်စင်ဂလက်ဂျူတွေဘာတစ်ခုမှအာမခံချေဘာတစ်ခုမှမပေးတဲ့အခြေအနေမျိုးရောက်နေတဲ့အပြင်ကိုတကယ်လို့မတည်ဆုံးသွားပြီကြာဆုံးသွားပြီဆိုလဲဖက်စစ်တပ်ဟာစည်ရင်းဖြတ်ထားပြီးတော့မလာတားဖြစ်တဲ့မလာတားရဲ့အသက်အာမခံကုမ္ပဏီကိုဖက်စစ်တပ်နဲ့အပေါင်းအပါခေါင်းဆောင်တစုဟာတက်တွင်းကမိသားစုတွေအပေါ်မှာရရဲ့ဆက်ဆက်ကိုကဲနော်မတရားရနော်ဆောင်ရွက်နေတာတွေ့ရဒီချိန်မှာတော့အတိတရားရတင်ပါဒီကနေ့တော့ထပ်မံပြီးအတိပေးပါရယ်ဖက်စစ်တပ်မိသားစုဝင်များစစ်ကောင်စီအောက်မှာအမှုထမ်းနေတဲ့မိသားစုဝင်များဒီဗီဒီယိုကိုလာကြည့်ပါနာခခလေးမောရော်ဒီဗျူဟာမောင်းတော်မျိုးကြီးစစ်ကန်အားလုံးကိုတိမ့်ပိုက်လိုက်ပြီးဖြစ်ကြောင်းနောက်တစ်ခုကမောရော်ဒီဗျူဟာမူတေစာထဲအပါအဝင်အရောက်နေရကြောအရခတ်တော်အီမတုတ်တင်ရှင်းလိုက်ကြောင်းတရားဝင်ထုတ်ပြန်ထားပြီးဖြစ်ပါအဲ့နေရာထဲမှာအဲ့ဒီနေရာမှာတော်ဝင်ကြလေဒီချက်ချောက်ပြောနော်အတအာမကကြီးသွားထုတ်ရပါရှင်းနော်နာခခလေးမှာမောရော်ဒီဗျူဟာမှာမောင်းတော့မှာတော်ဝင်ကြနေတဲ့သူတွေအတအာမကကြီးသွားရောက်ထုတ်ယူလို့ရပါပြီမာလာဖက်စစ်တဲ့ရဲ့
ခေါင်းကင်ဖခင်ကြီးဖြစ်တဲ့လူယုံမမင်းအောင်လိုင်ကသူ့ရဲ့တားကုန်ကြီးကမထုတ်သေးရဲ့အဲယုံရှိမှဆန္ဒပြတယ်ဟုတ်စားစနီးမြားတွေအတွက်ဒီလိုပဲ KI KI နိပူပေါင်း PDF တွေရဲ့ထိုးစစ်ကြောင့်ချီဖွေအကျော်မှဇခုံတိတ်ငင်တာသူ့နာမည်ဦးဇခုံတိတ်ငင်တာပြည်သူစစ်တွေကိုစစ်မိတ်ပေးပြီဆိုပြီးတင်ညာတဲ့ဦးဇခုံတိတ်ငင်အဲဘာညာဘောတတ်မှုပြည်သူစစ်ခေါင်းဆောင်ဆိုပြီးတော့ကျညာတဲ့စစ်မိတ်ပေးလိုက်တဲ့နောက်ပိုင်းမှာချီဝင်မြို့မှာရှိတဲ့ပြည်သူစစ်တွေဟာအကုန်လုံးဖတ်ပြီးပါဆိုတော့အပြည်သူစစ်တို့ BGF တို့နေကြဆောင်လို့ဆိုတဲ့ဟာတွေဟာအကျိုးစီးပွားနဲ့ရလိုမှုငွေကြေးလေးကောက်ပြီးရလိုမှုနဲ့ဝင်ရတာဗျကျွန်တော်တို့ကရင် BGF တွေလည်းဒီတိုင်းပဲလာစားလေးလာစားကောင်းကောင်းပေးတယ်တနက်ကန်ရတဲ့ uniform ဝေးရတဲ့ landing gate ကြီးကြီးကောက်လို့ရတဲ့အထွက်ကြတော့ DPGF တွေနေကြောင်းစားတက်သူပြည်သူစစ်တွေဝင်ရတကယ်နေလားငါလားကရင်နဲ့ PDF နဲ့ပူပေါင်းစစ်ကြောင်းတွေချီတက်ပြီးတော့ချီပွေမြို့တပိုက်ကိုသိမ့်ပိုက်နေဆိုတဲ့အခါကြအကုန်ထွက်ပြေးတာဟိုကသူခေါင်းဆောင်ဆိုတဲ့ဇဂုံတိတ်ရိတ်ကစစ်မိတ်ပေးပြီးတော့တိုက်မယ်ခိုက်မယ်ဆိုပြီးထားလုပ်တဲ့အချိန်မှာရှိဒီမှာစကန်းနဲ့အကုန်စုံပြေးတဲ့အခြေအနေပါပေါ့တပတ်မှလည်းလာရှိုးသတင်းကိုထပ်ပြီးတော့နောက်ဆုံးအခြေအနေကိုပြောပြရရင်လာရှိုးမှာကြီးလန့်လာစားတဲ့မလာဖက်စစ်တဲ့တတွင်တက်ပြင်တံပုတ်တွေယူပြီးပရိစိတ်နေပါဒီကနေ့ဆိုရင်ကျွန်တော်ကြည့်ရတဲ့ဗီဒီယိုတွေထဲမှာဆိုရင်ဒီလိုလူကဒီလာရှိုးမျိုးပတ်လေကလမ်းတွေကိုစစ်တဲ့ရဲ့ဖြတ်တော့မြောင်းတွေတူတာမှုကြောင့်ပစ္စည်းတွေတဲပို့ရမှာအဲ့ဒါခက်ခဲနေပြီးညနေ6နာရီကျော်ရင်လာရှိုးမျိုးမှာလူမရှိတော့ပါလာရှိုးမှာအင်မတန်ထိတ်လန့်တုံ့လုံမှုတွေရှိနေပြီး PDF TNL AAKI အစရှိတဲ့ MNDA အစရှိတဲ့ပူပေါင်းတပ်တွေဝိုင်းရန်ထားပြီးဆိုပြီးထမင်းမစားနိုင်ဟင်းမစားနိုင်ချီထွက်အောင်ကြောက်နေတဲ့အခြေအနေကိုဖက်စစ်တပ်ဟာဒီကနေ့ရင်ဆိုင်နေရပါတယ်မဟုတ်ဘူးဆိုရင်လာရှိုးဝါလူတွေကျွန်တော်အောက်မှာမှန်ခဲ့ပေးပါတယ်တပ်သိရှိတဲ့လူစစ်တပ်ဘောမှာလာမှန်လာရှိုးမျိုးမှာကြောက်ချီပါနေတဲ့ကောင်ကြီးမင်းတို့လာရှိုးကိုငါတို့ရောက်အောင်တိမ်းပါလို့ဒီနေရာနဲ့တခါလေးပြောတယ်လာရှိုးပြီးရင်မန္တလေးပြည်ဦးတွေမင်းတို့ခံစစ်ပြင်ရတဲ့အခြေအနေဖြစ်နေမယုံမရှိနဲ့လုံးမလုံးတယ်မပြောနဲ့သူရဲကောင်းလို့မြည်ဒီချိန်ညာဒီပြီးမှချိန်ညာပြီးမှဆစ်စင်တာဖြစ်တယ်ရှင်းတယ်အဲ့တော့လာရှုပ်ကိုဝိုင်းရံပိတ်ဆို့ထားပြီးအင်အားထောင်နဲ့တောင်းတဲ့ချီပိတ်ဆို့ထားလိုက်တဲ့အချိန်မှာဖက်စစ်တပ်ဟာပထွေးကိုနှမ်းပြီးကြောင်တင်ပါတယ်သူ့ပထွေးကဘာလုပ်လဲဆိုတော့တရုတ်အကျွန်တော်လာတိုက်နေကြပြီကေပါဦးအပြည့်ရတဘောတူစာချုပ်လေးချုပ်ပေးပါဦးဆိုတဲ့မျက်နှာမျက်နှာငယ်အတနာခံညိုးငယ်စွာနဲ့အရှက်မဲ့စွာပထွေးတယောက်တည်းကရဘူးတင်ပါတယ်ဒါပေမဲ့စေးမမီတော့ဘူးကလူစေးမမီတော့ဘူးကမင်းတို့ယောဂကျွမ်းနေဘာယောဂလဲဒီလားလူလူရဲ့မုန်တိလတော်သောကင်ဆာကဲ့သို့အမြင့်တွေသွားတဲ့လူလူရဲ့နာကျင်မှုတိုင်းတော်ဤအော်ရီဘောတတ်လုံးအနိုင်ချင်းမျိုးရီယွာရီဖြက်စီးမှုတသက်ပါလုံးစစ်တပ်ကတိုင်းမျိုးကုတ်ခွစီးမှုတွေကြောင့်ဒီတပွဲတော့ငါတို့အပြက်ဖြက်မှာဖြစ်တယ်ဒီလိုဒီတပွဲတော့အပြက်ဖြက်မယ်ဆိုတာဟာအချားနေရာတွေမှာငါတို့ရန်ဖြစ်ရင်ဖြစ်မယ်ကွဲရင်ကွဲမယ်သဘောတူသဘောတူခြင်းမတူမယ်မတူခြင်းမတူစစ်အုပ်စုကိုဒီတပွဲတော့အမြင့်ဖြက်မယ်ဆိုတဲ့ကိစ္စကတော့အားလုံးတူပြီးသားပဲရှင်းတယ်နော်ရှင်းတယ်နော်ငါတို့ကတော့ရံပြင်းပြင်းမယ်တပတ်လုံးရေလုံးမယ်အဲ့ရောက်မင်းတို့စေအောင်စုကိုတိုက်ဖို့ဆိုတော့ဟေးကလေးဆိုငါတို့ကညာတံပိတ်ညီးပြီးသားပဲကွာရှင်းတယ်အဲ့တော့တိတ်လဲဝမ်းတာမနေကြနဲ့ဒီဘက်မှာကတယောက်နဲ့တယောက်ထိတို့ထိခလုတ်တိုက်အဲ့လဲအဆောင်မြောင်ပြောဆိုအဲ့တော့နားလည်မှုလို့ဒါလေးတွေရှိဒါလေးတွေရှိရှိမှာပဲဘာလို့လဲဆိုတော့ဒီမိုကရေစီဆိုတာမိမိရဲ့ပြောရေးဆိုခွင့်မိမိယုံကြည်စွာလွတ်လပ်စွာတွေးခေါ်မှုတွေကိုလွတ်လွတ်လပ်လပ်ပြောဆိုခွင့်ပြုထားတဲ့စနစ်တမန်အဖြစ်ပြောလို့ရတယ်ကိုကြရကိုပြောမယ်ကိုဆိုရလဲကိုပဲ NUG လည်းပြောမယ်ဝင်ကြီးတွေလည်းပြောမယ်ဘယ်ကောင်းမှမချမ်းဘူးငါတို့ပြောမယ်မင်းတို့လားပြောတယ်ဟုတ်ရဲ့နော်မင်းတို့ခွေးမစားနေနဲ့စကားလာမထွက်နဲ့မင်းတို့ဘက်ကဒီမိုကရေစီတို့ငါတို့ဒီမိုကရေစီအင်အားစုတွေကိုဝင်ပေးဝေပင်ဟောကျွန်တော်ကြောက်ပါဘူးဝေပန်ဖို့မထိုက်တတ်ဘူးငါတို့ပြောမယ်ငါတို့လည်းငါတို့ပြောမယ်မင်းတို့ပြောရင်ငါတို့လည်းမခံဘူးလုံးဝဒီမခံဘူးမပြောနဲ့နော်ဘာလို့လဲဆိုတော့မထိုက်တတ်မင်းတို့မှာဒီလူတွေကိုဝေဖန်ပြောဆိုဖို့အရေးချင်းတဲ့ဖြစ်တည်မှုမရှိဘူးဟုတ်တယ်နော်
ဲ့တော့ထားပါပြောရင်ရှေ့သွားမှာအဲ့ပဲရောကျွန်တော်တို့ကအမေဘေးအမေခံဟုတ်ဘူးဗျအမေဘေးအမေခံပုံစံမဟုတ်တဲ့အခါကျတော့ကျွန်တော်တို့မှလွတ်လပ်စွာဝေဖန်မယ်ပြောဆိုမယ်ထောက်ပြမယ်ရံပြမယ်ပြန်ချစ်မယ်ဒါပဲဒါပဲဒါကိုတော့မင်းတို့တိတ်ပြောမနေနဲ့ငါလူတို့ရန်သူဝန်တော်အောင်လည်းမလုပ်ကြနဲ့လို့ပဲပြောချင်ပါတယ်ဒီအပိုင်းတွေမှာဆိုရင်အင်မတန်အချင်းကြီးပြဿနာတွေအများပြကျွန်တော်တယောက်တည်းရှင်းတာနေနည်းနည်းများတယ်နော်၃၄ခုပေါ့ဗျာနော်ဆိုတော့ကျွန်တော်တို့ရပ်ဖြစ်ကြရမယ်ညှင်းခုံကြရမယ်ဆွေးနွေးကြရမယ်ပြန်ချစ်တော်ကြရမယ်ဘုံသဘောတူညီတဲ့ဖြစ်တဲ့ဖက်စစ်တပ်ကိုချိန်မိုးရေးကြရင်တော့လက်မတွန်းကြတယ်တော့အားလူအဲ့တော့ဖက်စစ်တပ်စစ်ကောင်စီအတိုင်းဝိုင်းနေတယ်ကွာအောက်လို့ပြောပြလို့လာကမင်းတို့ပြောနေကြတယ်အောက်ဒီမိုကရေစီကဒီလိုပဲရင်းမယ်ခုံမယ်ရန်ဖြစ်မယ်ပြန်ချစ်မယ်မင်းတို့လို့ခိုင်းတာလို့ပေးတာယူကျွေးတာစားအမိတ်ပေးအမိတ်ခံမဟုတ်ဘူးကွာအမိတ်ပေးလိုက်ရင်ချီးပါစားတဲ့ကောင်မျိုးမဟုတ်ဘူးကွာတိလာငါတို့ကတရားမျှတမှုအမှန်တရားဒါတွေရှိတယ်မင်းတို့မှမင်းအောင်လိုက်အမိတ်ပေးလိုက်ရင်ချီးပါစားပြီးတော့အကုန်လုပ်နေပေါ့ကွာဒီစကားတွေဟိုပြောကောင်းလေရိုင်းတော့မှာစားအဲ့တော့ကျွန်တော်တို့ရှမ်းမြောက်တခွင်ကတော့စစ်ပွဲစတင်မှုရှိနေပါပြီ။လာရှိုးနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်တွေကိုကျွန်တော်ဟိုဘက် Alex Review Channel မှာကြည့်မှာဖြစ်ပါတယ်။အဲ့တော့တောင်ပိုင်းကလည်းတောင်းတော်ဆစ်စင်ရေးစမယ်လို့ပြောဆိုထားပါတယ်။ရှင်းပါလေမတူပီကိုတိမ့်ပိုက်ကိုထိုးစစ်ဆင်ပြီးမတူပီမျိုးကိုမကြပြီးရရှိတော့မှာဖြစ်ပါတယ်။ရခိုင်ကထိုးစင်လာမလား၊ကချင်ကထိုးစင်လာမလား။ DLN မြောက်ပိုင်းညောင်တုံးဘက်ကလာရှိုးလာချိုးကတစင်ပြူးမိကိုထိုးစင်လာမလားဆိုတာတွေမကြခင်ပိတ်ကားပေါ်မှာဆက်လက်စောင့်မျှော်ကြည့်ရှုပါလို့ပြောရင်ဟဲ့လူတွေမနိုင်ပါတော့မဟုတ်နေဗျနိုင်တာကနိုင်ညီနေတာသို့တော့ပေပန်းပွင့်ကျင်တဲ့ဖက်စစ်တပ်ကိုအပိသက်ချိန်မိုးကြီးလုံးမအရှုံးပေးမယ်ဆိုရင်အပိသက်ချိန်ပေါ်မှာဖြစ်တယ်ဆိုတဲ့အကြောင်းအမှားစကားပိုင်ဒီချိန်ထိတော့ရှောင်လန်းကြပြီအမမရှိတဲ့ဘောကနေဒီအချိန်ထိတော့ရေရေဝုန်ဝင်ရှောင်းလန်းကြတယ်။ငါတို့မှကြောက်စရာမရှိတော့တော့အောင်ကိုအကြောင်းတရားတွေရရှိပြီးခဲ့ပြီပဲ။ဒီကတော့ဒင်းတို့ကိုအကြောင်းတရားပေးမယ်အလှည့်ဆိုတာပြောရင်ဒါတော့ဒီညတော့ဒီတော့ပါ။ဆရာတို့ကျွန်တော်တို့ထိုင်တင်းမဖြစ်ပါနဲ့နော်။ကျေးဇူးပဲ။ဒါတော့တင်းတွေကတော့ရန်ကောင်းပါနော်။အားလုံးပဲဒီရှမ်းမြောက်မှာတော့အထူးခြားမဲ့အချိန်ကြီးမှာရှိနေပြီပေါ့နော်။အဲ့တော့နေလာညလာတော့မသိဘူးနော်။အခုလေဒီမောရော်ဝရီဗျူဟာမှုနဲ့ရောက်နေရပါနော်။မွေးလာဖြစ်တယ်ဆိုရင်တရင်ရတယ်တကယ်ပဲတရင်ကောင်းဖြစ်ပါတယ်နော်ဟုတ်ကဲ့တရင်အဆအဆုံးရှိပြီလားသူပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်တရင်တစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်